ဒီနေ့ကျွန်တော်တို့ကပြောမယ့်အကြောင်းအရာကတော့ဒီနေ့ကျွန်တော်တို့ရဲ့ပန်းစိုက်ပျိုးရေးလုပ်ငန်းတွေဖြစ်တဲ့တင်ပြလုပ်ငန်း၊ပန်းစိုက်ပျိုးရေးလုပ်ငန်းတွေအဖြစ်စိုက်ပျိုးရေးနဲ့တခြားဆက်ဆက်တဲ့လုပ်ငန်းတွေအတွက်မြန်မာမျိုးသမီးစွမ်းဆောင်ရှင်အသင်းကချင်းငွေစိုက်ထုတ်ပေးနေတာဖြစ်ပါတယ်။ပြီးရင်မီလာချောင်းရည်တို့ကအေရီတိုင်းဒေသကြီးအတွင်းကပန်းစိုက်ပျိုးသူမျိုးသမီး
ဲ့ပါတယ်။နောက်အန်တီတို့ရဲ့အဓိကပုံတော့ရည်ရွယ်ချက်ကပါလို့ဆိုကျင်းလက်မှန်နေတဲ့အမျိုးသမီးတွေဟာဖွံ့ဖြိုးတိုးတက်ရုံအပြင်ပုံတော့အန်တီတို့ပေးတဲ့ရေမုံွေတရားခိုင်းတော့သူတို့အတွက်အရန်ဝန်တန်းလို့ရှိပါတယ်။ချင်းဝင်ထုတ်ချေရမှာလဲဒီပိုင်းနိုင်လုပ်ငန်းလုပ်ကြိုင်လို့တဲ့မျိုးသမီးတွေကိုအာမခံစနစ်ဝိုင်းကြီးချုပ်စနစ်တွေအပြင်ကျေးရွာအုပ်ချုပ်ရေးမှူးအာမခံချက်တွေနဲ့စီစစ်ရွေးချယ်ပြီးထုတ်ချေပေးနေတာပါချင်းဝင်တတန်းကိုတစ်နှစ်သတ်မှတ်ထားပြီး6လတစ်ကြိမ်အတိုးပါဝင်အရင်တစ်ဝက်ဆက်စနစ်နဲ့ပန်းဆိုင်ပြုသူမျိုးသမီးတွေကို3နှစ်ဆက်တိုက်3ကြိမ်တိုင်တိုင်ထုတ်ချေသွားမှာဖြစ်ပါတယ်ဒီလိုပေါ်ညီမရဲ့ကိုယ်ပိုင်ကိုယ်ပထမဆုံးအပင်တထောင်လောက်ပေါ့နော်တထောင်နေပြီတစ်စင်းနဲ့တစ်စင်း2000 2000နဲ့3000 3000နဲ့5000အဲ့လိုမျိုးပေါ့နော်ဖြည်းဖြည်းတိုးတက်ပြီးတော့စိုက်ခဲ့တယ်အခုဒီဒေါ်လာပတိရဲ့ငွေထုတ်တော့ပို့ဘူးဘယ်ကအင်အားပြင်းထန်တဲ့ပြင်းလာတော့ညီမရဲ့တထောင်နဲ့တသိန်းဖြစ်ရင်လည်းဖြစ်သွားတာပေါ့နော်ဒီမြန်မာမျိုးသမီးစီးပွားရေးဆွမ်းဆောင်ရှင်အသင်းကို2005ခုနှစ်ကစတင်တည်ထောင်ခဲ့တာဖြစ်ပြီးစနစ်တကျကာလအတွင်းရန်ကုန်တိုင်းဒေသကြီးပါဝင် AR တိုင်းဒေသကြီးမှာရှိတဲ့ကျေးရွာတွေကိုစုစုပေါင်း 73,014 သိန်းအထိရင်းနှီးမြှုပ်နှံစေခြေပေးနိုင်ခဲ့တာလည်းဖြစ်ပါတယ်ရှင်